ဒီမိကုန်းလေးကတော့ဒေါက်တာတို့ဆေးကမ်းမှာတင်းတင်းရှိတဲ့ပြိုမိတိုင်းမကြာခဏမင်းလေးရှိတဲ့မိကုန်းလေးတွေဖြစ်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးနှစ်ခုစလုံးကိုဖြည့်ရှင်းပေးနိုင်ဖို့ဆိုရင်ဒေါက်တာတို့ဒီတင်းတင်းကိုဖြစ်စေရဲ့အဓိကကြေခံဖြစ်တဲ့ melanin cell တွေရဲ့ synthesis ကိုဖွဲ့စည်းမှုကိုပါရှော့ချပေးရမယ်နောက်တစ်ခုကကျတော့အသားအရည်ရဲ့ skin barrier damage hair ပေါ့အဲ့ချိုးရင်းချက်တွေကိုပါပြန်လည်ပြီးတော့ပြင်ဆင်ရမှာဖြစ်တယ်အဲ့အတွက်ဆိုရင်တော့အကောင်းဆုံး result လေးရတယ်ဒါအပြင် premium အကျိုးကျေးဇူးပါပေးနိုင်တဲ့ဒီပြဿနာတစ်ခုလုံးကိုဖြည့်ရှင်းပေးနိုင်တဲ့ဟာလေးကတော့ဒီ Exocoat Exozone လေးပဲဖြစ်ပါတယ်။တော့ Exocoat Exozone ကဘာဖြစ်လို့ဒီတင်းနစ်ကိုလည်းသက်သာပြီးတော့အောက်ခံ skin barrier အတွက်ပါကောင်းစေရလဲဆိုရင်နံပါတ်1သူဒီ melanin synthesis ကို short ချပြီးရဲ့အဲ့ခါမှာတော့ဒီတင်းနစ်ကလေးကရော့ပါလာပြီးတော့ပို့ပြီးတော့သက်သာလာတယ်။နံပါတ်2သူဒီ skin barrier နဲ့ collagen remodeling လို့ခေါ်တဲ့ skin barrier foundation မှာကောင်းစီပြီးတော့ collagen ဖွဲ့စည်းမှုကိုလည်းအားပေးတဲ့ကြောင့်အသားရည်ကတင်းနစ်တွေရော့ပါလာတဲ့ပြင်ပို့ပြီးတော့ကြီးကလေးတောက်ပြောင်လာတယ်နံပါတ်3အချက်ပေါ့နော် chronic inflammation ကိုချပေးတယ်တင်းတင်းကိုပိုဆိုးစေတဲ့အချက်တွေရှိတယ်အဲ chronic inflammation ပေါ့နော်နာတာရှည်ရောင်ရမ်းမှုတွေကိုသူက short ချပေးနေတဲ့အတွက်ကြောင့်ဒေါက်တာတို့တင်းတင်းတွေကပို့ပြီးတော့သက်သာလာတာဖြစ်တယ်နံပါတ်4 glass skin outcome လို့ခေါ်တဲ့သူဒီ exosome ဖြစ်တဲ့အတွက်ကြောင့်မို့ cell level အထိကိုတွားပြီးတော့အာနိကင်ရှိတဲ့တက်ရောက်တဲ့ဒီခါမှာဒီအပြည့်ပြား cell တွေပြန်ဖြစ်လာပြီးတော့ဒေါက်တာတို့အသားရည်ကပို့ပြီးတော့ကြည်နေဝင်ပါလာတယ်ဖြစ်တယ်ပေါ့နော်ဒီလိုအချက်တွေကြောင့် exocoat exosome ရဲ့တကယ် premium ဒီအသားရည်ရဲ့ result ကိုရရှိစေတာဖြစ်တယ်အဲ့တော့ပြဿနာတစ်ခုစလုံးကိုပြည်နေနေဆိုလို့ရှိရင်တော့ဒီ exocoat exosome premium လေးကိုယူဖို့ဆိုတာကတိုက်တွန်းချင်ပါတယ်ရှင်